ကဲမင်္ဂလာပါမျိုးတို့ရေဒီကနေ့ကတော့နှုတ်ဆက်ရပါမယ်လေတွားရလဟဲဖြစ်သွားတယ်เนาะဘာဖြစ်လို့ဆိုတော့ထိတ်ကောကီရောအောင်ဖေညောင်းသွားပြီးတော့ကျွန်တော်တို့ဟောပေါင်းပရိတ်တစ်ခုပဲကိုပရိတ်เนาะအဲကိုပရိတ်ဆိုတာပဲကျွန်တော်တို့အောင်ခဲ့တယ်ပေါ့เนาะကျန်တာတွေမအောင်ပါဘူးဟုတ်လားเนาะပြတ်ပါတယ်ဒီကနေ့တော့ကျွန်တော်တို့ထိတ်ကောကီရောကိုပြတ်ထွက်သွားကြเนาะအဲတော့ကျွန်တော်တို့အောင်တာဆိုလို့ဘာရှိသလဲဆိုတော့အင်းအောင်တာဆိုလို့ဟိုတယောက်ကလာပြီးတော့ဆရာကြီးတဲ့ချိန်နေကောင်းနေအဲ့မှာပါလဲဆိုတော့ဒီကောင်းပေါ့နော်ဒီမှာ3ညဒီမှာ9 3ည9ဆိုတာဈေးဦးဖောက်သွားပြီပေါ့နော်3ည9ဆိုတာကိုကျွန်တော်တို့ဈေးဦးဖောက်ပြီးတော့အောင်သွားခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကြံနေသေးတာကမွေးပရိတ်ကြံသေးရယ်နော်ဒီကောင်ကတော့2ရက်ဟိုကအနည်းဆုံး2ချိန်ထွက်ရမယ်ဆိုတော့ဒီချိန်တော့ဈေးဦးဖောက်သွားပြီပေါ့နော်အဲ့ကောင်ဆက်ထိုးကြလားမထိုးကြတော့ကျွန်တော်လည်းမသိဘူးပေါ့နော်အဲ့အဲ့ဒါရဲ့နောက်တစ်ခါကျွန်တော်တို့ဟိုပါပေါ့နော်ဒီမနေ့ကကျွန်တော်ပေးခဲ့တဲ့နီးတက်ကလေးပေါ့နော်ဒီနီးတက်ကလေးကအခုဆိုရင်ဟိုကျွန်တော်တို့မနက်ကဆိုရင်309မနက်ကဆိုရင်309เนาะနောက်တစ်ခါ305 305ဆိုတာကီးအနေနဲ့တော့ထိသွားပြီတိုးတော်နေရလဲထိတ်မထိသေးဘူးနက်ထိတ်ကဆက်ထိမယ်မထိဘူးတော့ကျွန်တော်အတက်တော့မပြောနိုင်ဘူးပေါ့เนาะအနည်းဆုံးသူကတစ်ချိန်ကတော့ထိနေရမယ်ပေါ့เนาะထိတ်တော့လကောင်းกว่าကီးတော့လကောင်းထိရမယ်ဆိုရဲ့နေရာမှာတစ်ချိန်တော့ထိတာပြီဒါပေမဲ့ထိတ်ဖက်ကတော့ထွက်တတ်တာများတယ်เนาะကဲအဲ့တော့ကျွန်တော်တို့24ပဲစလိုက်ကြအောင်ဗျเนาะကဲအဲ့တော့ကျွန်တော်ဘယ်အစမလဲဆိုတော့9339အစမယ်9339 6334 8595 ဒီနေရာမှာတစ်ခုလေးကျွန်တော်ပြောခြင်းနဲ့เนาะမနေ့ကကျွန်တော် comment နဲ့မှာတွေ့တယ်ဒါပေမဲ့ကျွန်တော်ကို comment นี่ပြန်ပြန်ကြည့်ပါဆိုတော့ကျွန်တော်ကရှင်းရှင်းပြောင်းကျွန်တော်လည်းကျွန်တော်ရဲ့စာဝတ်နေပိုင်းတွေရှိတယ်เนาะကျွန်တော်အားတဲ့အခါဆိုရင်တော့ကျွန်တော်ကြည့်ပေးတယ် comment นี่ပြန်ပေးတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်ကလေးလေးဆဆပဲဆက်ဆံနေပြန်ပေးတယ်ဒါပေမဲ့လည်းကျွန်တော်အချိန်ပြည့်ကျွန်တော်မကြည့်နိုင်ဘူးဘာလို့လဲကျွန်တော်ဒီပြင်စာဝတ်နေရှိသေးတယ်ကျွန်တော်ကဒီဟာနဲ့ထမင်းရှာစားနေမှာမဟုတ်ဘူးเนาะအဲ့ဒါလေးတော့ကျွန်တော်မှရှိပါတယ်အဲကျွန်တော်လည်းအတက်နိုင်ဆုံးပြန်ပေးမယ်ဟိုတနေ့ကကျွန်တော်ပြောတာရှင်ဘာလဲသူကတင်းနှစ်ကိစ္စအဲ့တော့တင်းနှစ်ကိစ္စเนาะတင်းနှစ်က3ပရိတ်မှန်တယ်3ပရိတ်မှာကျွန်တော်ကဟိုအဲ့မှာထုတ်ပြီးဆိုတာကျွန်တော်ကဟို main ပရိတ်ကိုပဲထုတ်ပြီးဆိုတာ3ပရိတ်ကအရန်ပရိတ်ထဲမှာပါအဲ့တော့ကြိုက်နှစ်တိုင်ထိုးလိုက်เนาะကျွန်တော်ပြောတာကအဲ့ဒီဟာဒီအထိကျွန်တော် easy media ထိုင်ပြီးတော့ပြန်ဆိုဟိုဟာ comment တွေတခုရင်ဟိုဟာပြန်ပေးနေလို့တော့မရဘူးကျွန်တော်လည်းပြန်ပေးကျင်တာပေါ့နော်ကျွန်တော်မှလည်းအားနေတယ်ကမှမဟုတ်တာကြီးဗျာကျွန်တော်လည်းဒီအလောက်ကဟိုဖြစ်တာမှမဟုတ်တာဒီပြင်းအလောက်ကလေးလည်းကျွန်တော်မှရှိသေးတော့လောက်ရသေးတယ်ဗျာနော်အဲ့ဒါကို comment ကိုပြန်ကြည့်ပေးပါတို့ဗါတို့နော်အဲ့လိုမျိုးဝင်မှန်းထားတာတွေတွေ့နေတယ်နော်အဲ့တော့ကျွန်တော် comment ကတော့ဟိုအတက်နိုင်ဆုံးတော့ပြန်ပေးမယ်ဒါပေမဲ့ကျွန်တော်အများအားပြန်နိုင်မှာမဟုတ်ဘူးနော်နောက်တစ်ခုကကျွန်တော်ထုတ်ပေးတဲ့အခါကျွန်တော် main break နဲ့ပဲထုတ်ပေးသွားတာနော်အရန် break နဲ့ညှိနေတာတွေကကျွန်တော်အရန်နဲ့မှထိုးလို့ကျွန်တော်ပြောထားတာလည်းရှိတယ်နော်ဒါပေမဲ့ဘယ်ဟာမှမအောင်မပြော့ပြရတဲ့ဘောနော်ဟုတ်လားအဲ့တော့ဒီမှာဒီကောင်းနဲ့ဒီကောင်းနဲ့ပေါင်းမယ်ခွန်နဲ့လေးနဲ့ပေါင်းတော့1ဘယ်တော့ရောခွန်နဲ့လေးနဲ့ပေါင်းတော့1 1ရဲ့နှစ်ခက်က8 8ရဲ့ပါဝါ3 183ဆိုတော့ကီး3လုံးဒီအပြင်မှာထွက်ရမယ်တဲ့နော်အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆိုတဲ့အခါကျတော့68မှာ8တလုံးထိပြီးအောင်ခဲ့ပါတယ်နောက်တစ်ခါ19မှာလည်း1တလုံးထိပြီးကျွန်တော်တို့ညာအောင်မနဲ့ကောအောင်ခဲ့ပါတယ်မျိုးတို့အဲ့တော့68နဲ့19ဆိုပြီးတော့ညအောင်မနဲ့ကောအောင်ခဲ့ပါတယ်နောက်တစ်ပြင်ကိုကျွန်တော်ဆက်တွက်ပါမယ်နောက်တစ်ပြင်က4314တဲ့4314 6925 9852 တဲ့နော်9852တဲ့အဲ့တော့ကျွန်တော်ဒီနှစ်ခုကိုပေါင်းပါမယ်ဒီနှစ်ခုကိုပေါင်း6ပါတဲ့6ရဲ့နှစ်ခက်က9 9ရဲ့ပါဝါ4 694ဆိုတော့ဒီတော့လုံးဒီပြင်မှာထိရမယ်တဲ့အဲ့မှာကျွန်တော်ဘာထွက်သွားလဲဆိုတဲ့ခါကျတော့66တဲ့ဟော66မှာ6တလုံးထိပြီးထွက်သွားပါတယ်9တဲ့9မှာတော့ကျွန်တော်တို့မအောင်ပါဘူးဗျနော်ဒီနေရာမှာတတိထားကြည့်ရင်ရှေ့နှလုံးကအစွဲများတယ်နော်နောက်တလုံးကအစွဲနေတယ်အဲ့ဒါလေးတွေကျွန်တော်တင်ဂီတာလေးတွေပေါ့ဗျာဟုတ်လားအဲ့မှာ9004 36319 ဆိုပြီးဒီလိုမျိုးကျွန်တော်တို့ရှိပါတယ်ရှိတဲ့အခါကျတော့9နဲ့1နဲ့ပေါင်း39ရတယ်39ရဲ့နှစ်ခက်က9ရဲ့ပါဝါ2 392ဆိုတော့ကီး3လုံးဒီဘက်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားလဲဆိုတဲ့အခါကျတော့39တဲ့ဟုတ်လား86တဲ့86မှာတော့ကျွန်တော်တို့မအောင်ပါဘူးဗျ39မှာတော့8နှလုံးကိုပဲထိပြီးတော့အောင်သွားပါတယ်အဲ့
တောက်လျှောက်ကြီးတွက်လာတဲ့ထဲမှာကျွန်တော်နောက်တစ်လုံးအထိတပင်လားပဲရှိရနော်ကျန်တာရှင်းနှလုံးကနေပဲသွားတာများတယ်နော်အဲ့ဒါတော့ကျွန်တော်ကရှင်းနှလုံးနဲ့ပတ်သက်တဲ့ဟာလေးကြတင်ကနန်းလေးဖြစ်နေကစားမယ်ဆိုကစားလို့အဆင်ပြေနိုင်တယ်ပေါ့နော်နောက်တစ်ခါ3 4 4 4 6 6 3 3 3 3 3 6 3 6 ဆိုပြီးဒီလိုမျိုးရှိပါတယ်နော်အဲ့တော့ကျွန်တော်တို့3နဲ့4နဲ့ပေါင်းခွန်မာတဲ့ခွန်နှစ်ခက်က3 3 ပါဝါ5ခွန်3 5ဆိုတော့ကီ3လုံးဒီပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့အခါကျတော့5 1အဲ့ဒီမှာကျွန်တော်တို့နောက်ဆုံးဆွဲလုံးဆွဲသွားပါတယ်တင်5တဲ့တင်5မှာလည်းနောက်တစ်လုံးမထပ်ဆွဲပါကြနော်အဲ့နောက်တစ်ခါကျတော့ကျွန်တော်တို့ခွန်6 8 5တဲ့ခွန်6 8 5 3 1 3 1 6ခွန်6ခွန်နဲ့3 9 3 9 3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 
tonya, tonya in a kaga conquo about one nit, tonya con nits or the key dono di be matoya made, I imagine no battle while it's where Kajado, Niko, Nikoma, Nit Long T Biro, Anga Bade, Tonya Don, Tonya Doma, Tonya the Long T Biro, Yamineko, Anga Bade, and Muru. Ali conchi, ah, le conchi, ah, con, le shi, shi do, go con, no, how baby, I lose a note to die, ma, at our drummers, she ain't a gun about no con, ma, quen a cagatonia, donia, bawang, ah, contonia, and ask the gidon deep in my tray, I made it, and my battle, while I swear, cajado, shi don, oh, ma, umbia. Donya don, Donya don, my lady, she no longer near anywhere, so if you are to do no? Can not be me? Not being a needy Donya don, Donya, so we do the music and all the tata I might drum as we, she in a don't abound a deep body, dear Nakaga, she a bawa don't, dish it don't so that. Gidono di be my tray, I made it. I'm a battle while I swear, Cajado, Tonya, don't, ho, and now long will serve you up. So, the body, Narakang, I go, and I go, madam, all my own yana, and let Najin be out, now long swear what I know. Naraka, my child, don't, Tonya, chow, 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 she, she go, Tonya, Tonya don, I imagine a root. Drum as we in, shin at don't, shin at don't yan about ship by the she and a caga did dear by white chow, shit did chow so that Gidon ya by it. I imagine a root battle while it's where Cajada don't chow maro, chow to long swear below, on gay by day, don't she maro, shit long, she have a touch way below, yam and go on gay by the ya, no, get the boy must win yamin on a body yarn, no. Oh, she might add a minyamin on a body sheet, how about it, no? Get out of general. Poduni de Treme Go she Mago Leshi Donya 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 Go Donya Go Donya No, I do, Tratavare, I do General Biome, the Donyana Donyana Bono Donya, Vare, Donya and Nakaga Con Conya Bawa, Ne, Donya Con Ne, not the less I have a Biomena, the Lotena could do ye Con Donya. So they take a lay, nay, I do my trap by it, no? A little three tower at the carriage of your water, no? Yeah, I know, General. Take lady, General. Dwell I may, no? Take lady, got digging it, take out of your by, no? Then I see no say you go holla, take out of your title, General, in more hotly, let you take out General Ballas or the Cajado, Tonya, ah, Toma. Aguna guna con don yang anero, geno don yang a to abitais aini, no? I'm another aguna kia kia don ya con nid don ya con nid, hala. I do dima di don ya di beso amla di lo beso amla, geno tapiolo, miau, no? I do geno aro, tonya and I made a bo out by geno a capi lame, no? I do don ya con. Tonya nit Naraka, nga, tonya, nga con, nga nit
3 3 9 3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 
ျွန်တော်ထိုးเนาะကျွန်တော်ဖြတ်တယ်အဲ့တော့ဒီမှာကျွန်တော်တို့ပါရှိသေးတယ်နောက်တစ်ခါမရှိတော့ဘူးเนาะအဲ့တော့ဒီအတိုင်းဆိုရင်3ခွန်ဒီကျွန်တော်တို့ထိတ်ကောကီရောဘရိတ်ကောတွဲပြီးထွက်မယ်ဆိုရင်3ခွန်တပေါက်သားလင်းကျွန်တော်တို့ထွက်เสียရရှိတယ်လို့ကျွန်တော်တို့ယူဆရမှာပဲဖြစ်ပါတယ်เนาะကြံတာကတော့ကျွန်တော်တို့ဟို3ညမနေ့ပိုင်း3ညလာပြီးရင်တိ၈၅၃ညခွန်ဆိုတဲ့နေရာမှာဒီ၅၃ညခွန်ကတော့ထွက်ထားတယ်เนาะဒီညနေရာပဲကျွန်တော်၅၃ညဆိုတဲ့အခွေရတော့ဒီအခွေရဒီမနေ့ပိုင်း၃ညထွက်ပြီးရင်နောက်ရက်ဒီဟိုပေါ့เนาะထွက်ရမယ်ဆိုတာကျွန်တော်ရှိထားတယ်ဒါပေမဲ့ဟိုပြီးခဲ့တဲ့ပတ်ပဲဖောင်းပြီးတော့အခုဒီတစ်ပတ်တော့ဒါ၅၃ညဆိုပြီးအခွေရပြန်ဝင်ထားတယ်သို့တော်ညာလည်းဆက်ပြီးဝင်အောင်မလားဆက်ပြီးဝင်မယ်ဆိုရင်ကျွန်တော်တို့59တော့ဘာလို့ကနည်းနည်းလေးထည့်ထိုးတင်တယ်လို့ကျွန်တော်ထင်တယ်เนาะဟိုဒီညနေပိုင်းမှာထွက်တာတော့မနေ့ဖက်ကမနေ့မှာမထွက်ဘူးလို့လည်းကျွန်တော်တို့ပြောလို့တော့မရဘူးပေါ့နော်9 3ည9ဆိုတော့အဲမှာကျွန်တော်3ည9တော့9ခွန်တော့ပေါ့နော်အဲ3ည9ရဲ့9ခွန်ရဲ့ဒီနှစ်ကွက်ကလည်းကျွန်တော်ဒုတိယအနေနဲ့ထည့်ထိုးသင့်တယ်အဓိက main အနေနဲ့ကတော့ကျွန်တော်တို့3ခွန်ဖြစ်ပါတယ်နော်3ခွန်3ခွန်တော့ကျွန်တော် main ထားပြီးကစားမယ်နော်အမျိုးတို့လည်းအကြိုက်တွင်ယူပါအကြိုက်မတွင်ယူပါနဲ့အဲ့တော့ဘာဖြစ်လဲဆိုတော့ခါကြတော့3ခွန်ခွန်3ပေါ့ဗျာအဲ့လိုတော့ကစားပေါ့ဘာဖြစ်လဲဆိုတော့ဟိုကွန်ဒိုညာ5ထိပ်ကလည်းရှိထားတော့အပြန်အလှန်လေးတော့ကစားပေးလိုက်ပါတော့เนาะဒါမှမဟုတ်လို့ကိုဒီထိပ်နဲ့ပဲကစားမယ်ဆိုရင်တော့ကျွန်တော်38တာလေးကစားမှာဖြစ်ပါတယ်เนาะကဲအဲ့တော့ဒီကနေ့ကတော့ကျွန်တော်ဒီလောက်ပါပဲဗျเนาะဟာလာအမျိုးတို့လည်းကြိုက်ချင်းယူပါမကြိုက်ချင်းကြိုက်ထားကိုယူပြီးကစားပါเนาะထိပ်ပဲယူကစားကစားကီးပဲယူကစားကစားဘရိတ်ပဲယူကစားကစားပါเนาะကဲအဲ့တော့ကျွန်တော်တို့ဒီကနေ့ကတော့ဒီလောက်ပါပဲဗျအားလုံးတနင်္လာအင်္ဂါပေါ့เนาะ၂ရက်အတွင်းမှာကျွန်တော်တို့ဟိုတိတ်ပြီးတော့ဘာမှမရကြသေးဘူးပေါ့နော်ဟိုထိတ်ကြီးဆွဲတဲ့လူတွေလောက်နော်ခုနကကျွန်တော်တို့ဟိုအပေါ်တောင်းအောက်တန်းမှာတပတ်ကို2ကြိမ်ထွက်ဆိုတဲ့ဟာမျိုးတွေလောက်အဲ့ဒီလောက်လောက်ပဲအောင်းတယ်နောက်ဗရိတ်ဆွဲတဲ့လူလေးတွေအောင်းတယ်ပေါ့နော်ဒီလောက်ပဲရှိတယ်ဟိုကျွန်တော်ထီတီမီမီရတာဆိုလို့မရှိသေးဘူးပေါ့နော်အဲ့တော့ဒီဗိုလ်တို့နေမှာတော့ထီတီမီမီနဲ့ကွက်ကောင်းကောင်းနေနဲ့အောင်းကြပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပြီးဒီကနေ့ဒီဗီဒီယိုဖိုင်လေးကိုဒီမှာနေမယ်အဆုံးတတ်လိုက်ပါတယ်ဗျာ